เบอร์ลินฮอดเลยสรุปไทยมีเดียเรือมาบาะพอประกคันเนี่ยได้เมนาสีภโย่เยเม็ดผิดดูดอติติวินนี่เอามูทิเค้กอ่ะให้ปังไปใช้เลยตี้ทายาตหมอดูอีทีหมอดูตาทิพย์ระดับโลกจากเมียนมาภาษาอังกฤษและล่ามคนไทยมักจะสื่อสารด้วยภาษาอังกฤษพรีเจมียอโลเมงเมงกะบะครับเนี่ยเมนาสีภโย่ก็แล้ววิดีโอคลิปเนี้ยก็ปรีดาตุยเยอาเปมูโกยาชิท้าตุดุอู้ผิดไป တူရဲ့အမေဖြစ်သူဒေါ်ဒီဒီဝင်းဟာဆိုရင်ဘေဒင်းကိုတကယ်မတက်ပဲဟောရဲဆိုပြီးတော့ထိုင်းလူမျိုးတွေရဲ့ဆွဆွဲခြင်းကိုခံနေရတယ်လို့ထိုင်းနယ်မြေကြီးမီဒီယာတွေကပါဖော်ပြကြတဲ့အထည်ကိုနာမည်ကြီးနေပါပြီ။ဒေါ်ဒီဒီဝင်းဟာ EDCO ဒေါ်ဆွဆွဝင်းရဲ့ညီမဖြစ်ပြီးဘေဒင်းဟောတဲ့နေမှာအမားဖြစ်သူ ED လို့မှန်တာကြောင့်နာမည်ကြီးလာသူတစ်ဦးပါ။ဒီလိုနဲ့အမားဖြစ်သူ EDCO ဒေါ်ဆွဆွဝင်းစုံပါးပြီးတဲ့နောက်ပိုင်းမှာဒေါ်ဒီဒီဝင်းဟာထိုင်းနိုင်ငံမှာပဲနေထိုင်ပြီးတော့ဘေဒင်းဆက်လက်ဟောခဲ့ပါလေ။ ဒဒတီဝင်းဟာ베딩ဟောတဲ့နေရာမှာအရင်မှန်တာကြောင့်ထိုင်းလူမျိုးတွေရဲ့ဈာမှာနမယ်ကြီးလာခဲ့တယ်လို့ဒါကိုမြန်မာလူမျိုးတွေကတော့သိပြီးတော့မသိကြပါဘူးသူစီမှာ베딩ကြိမေးချင်နေဆိုရင်တော့မိနစ်20ဝန်းကျင်ကိုထိုင်းဘတ်ငွေ300တောင်းနဲ့အထက်ပေးရတယ်လို့သိရပြီးတော့ဒါကမြန်မာငွေနဲ့ဆိုရင်တော့ဒဒတီဝင်းစီမှာမိနစ်20စား베딩မေကဟာသိန်း20ကျော်ရှိတဲ့အနေအထားပါ ဒါပေမဲ့လတ်တလောမှာတော့ထိုင်းနိုင်ငံရဲ့မီဒီယာတွေကမှဒေါ်တီတီဝင်းဟာနမဲကြီးနေပြီးသူမဟာဘေဒင်မဟုတ်ခင်မှာလာရောက်မေးမြန်းတဲ့သူတွေရဲ့ဖုန်းတွေကိုယူကြည့်ရင်အချက်လက်တွေကိုခိုးယူပြီးလိင်လေဟောပြောနေတာဖြစ်တယ်လို့ပြောဆိုနေရတာပဲဖြစ်ပါတယ်ဒီကိစ္စကိုတော့ဒေါ်တီတီဝင်းရှိမှဘေဒင်လာကြည့်ကြတဲ့ထိုင်းမျိုးသမီး၃ဦးတို့ကပြောဆိုခဲ့တာလည်းဖြစ်ပါလေခမည တော်သည et ်ဝင်းကိုဒီကိစ္စနဲ့ပတ်သက်ပြီးမယုံကြည်သူတွေကအနှင်းငယ်တာရှိပြီးတော်သည်သည်ဝင်းအပေါ်မှာယုံကြည်ကြတဲ့ထိုင်းလူမျိုးအများစုကရှိနေကြပါတယ်။ဒါကြောင့်လဲဆ iam မတော်သည်သည်ဝင်းအပေါ်ကိုထိုထိုင်းမျိုးသမီးသုံးဦးကနမည်ဖြက်ချင်လို့တို့မဟုတ်သူတို့ရဲ့ပတ်စံကိုပြန်လှင်လို့အခုလိုပြုတ်မှုပြောဆိုကြတာဆိုပြီးတော့လဲမတ်ချက်ပြုတ်ဝေဘာနေကြတာပဲဖြစ်ပါတယ်။ကဲပြည့်တကြည်တို့အခုကြောင်းရတဲ့ပတ်သက်ပြီးတော့ဘယ်လိုများထင်မြင်မိလဲဗျပြည့်တကြည်တို့ရဲ့ထင်မြင်ချက်တွေကိုဒီဗီဒီယိုလေးရဲ့ comment မှာမတ်ချက်ပြုတ်ရေးသားသွားနိုင်ပါတယ်။ လက်စရဲမှာပဲကျွန်တော်တို့ channel လေးကိုလည်း subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ပေးခဲ့ဖို့အတော့တောင်းဆိုပြရဲခင်ဗျဒါဆိုနောက်ထပ် video မှာကျွန်တော်တို့ပြန်လဲဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေ